ရင်းအနေရကင်းရှင်ရေးအတွက်ဂျာနယ်လစ်တွေပါဝင်လှုပ်ဆောင်လာရေးခေါင်းစဉ်နဲ့အလို့ယုံဆွေးနွေးပွဲကိုကမ္ဘာ့ကျန်းမာရေးအဖွဲ့ ဂျာနယ်လမြပါဝင်လှုပ်ဆောင်နိုင်ရေးအစီအစဉ်တရက်ကိုတော့ဒီကနေ့ဒီဇင်ဘာလ10ရက်နေ့မှာစကိုင်းစတာဟိုတယ်ဝင်းတွင်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာ WHO နဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့ပြီးပြည်သူတွေရင်းအနေရကင်းရှင်းအောင်အသိပေးရမှာမီဒီယာတွေကတသက်တာပါဝင်သင့်တာတွေကိုပြောဆိုခဲ့ပါတယ်။ဆွေးနွေးပွဲမှာကျန်းမာရေးဦးစီးဌာ
ဆောင်တဲ့အခြေအနေရောက်ရှိခဲ့တယ်လို့ပြောပြခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာတော့ရင်းစည်းကမ်းလမ်းစည်းကမ်းဖောက်ဖျက်သူတွေကိုဒဏ်ကြေးပေးဆောင်ရပြီးပြည်ထောင်ချမှတ်လျက်ရှိရာရရှိထားတဲ့ဒဏ်ကြေးငွေမှာကျပ်3000ကျပ်ရှိနေပြီးဒီရရှိလာတဲ့ဒဏ်ကြေးငွေတွေကိုရင်းမတော်ဆဖြစ်စဉ်တွေမှာဒဏ်ရာရရှိသူတွေအတွက်ပြန်လည်အသုံးပြုသင့်တယ်လို့ဒေါက်တာတစ်လင်ကအခုလိုပြောပါတယ်။ဒီအမှန်ဖြင့်စည်းကမ်းဖောက်ဖျက်လို့တိုက်တဲ့ဒဏ်ကြေးငွေတွေကဆိုလို့ရှိရင်တော့ဒီဥစ္စာတွေကဒီအစိုးရရှိကိုရောက်သွားတယ်အဲ့တော့ဒီပြည်နိုင်ငံတွေမှာအသုံးပြုတာကတော့ဒီရရှိတဲ့ဒဏ်ကြေးတွေအနေပြီးတော့ရခိုင်နှုန်းအပြင်ကဟိုနေပေါ့တော်တော်တတ်မှတ်ထားရတာပေါ့ဒါတွေကဆိုလို့ရှိရင်အန်ဒီကင်းရှင်းရေးတွေလှုပ်ဆောင်မယ်ပေါ့အန်ဒီကင်းရှင်းရေးလှုပ်ဆောင်မယ်ဆိုတဲ့အခါကပညာပေးတဲ့လုပ်ငန်းတွေပါလာမယ်သူတည်ထနာပြောတဲ့လုပ်ငန်းတွေပါလာမယ်လူစုကိုဟိုနေပေါ့ပညာပေးတဲ့အပိုင်းတွေနောက်ပြီးတော့လေ့ကျင့်ပေးပြီးတဲ့အပိုင်းတွေဒါတွေမှာအသုံးပြုဖို့အတွက်ကိုတို့ရောပြန်ပြီးတော့ခွဲပေးပေးရတယ်အဲ့ဒီဆွေးနွေးပွဲမှာရင်မတော်တဆဖြစ်စဉ်တွေနဲ့ဖြစ်ပွားတဲ့အနေအထားတွေကိုလည်းပြောပြခဲ့ပါတယ်။ရင်မတော်တဆဖြစ်ပွားမှုတွေမှာလမ်းအခြေအနေ၊ရာသီဥတုအခြေအနေပါဝင်စီကံဖောက်မှုတွေဖြစ်တဲ့အရက်သေးစားတောက်စားတာ၊ဆိုင်ကယ်အုပ်ထုပ်စနစ်တကျမစောင်းတာ၊ထိုင်ခုံကပတ်တွေမပတ်တာနဲ့အချိန်မြင့်မောင်းနေတာတွေကြောင့်ရင်မတော်တဆဖြစ်ပွားနေရတယ်လို့ဆွေးနွေးမှုမှာထည့်သွင်းပြောခဲ့ပါတယ်။လက်ရှိမှာလည်းကမ္ဘာနိုင်ငံ35နိုင်ငံကပဲရင်မတော်တဆဖြစ်ပွားမှုတွေကိုကာကွယ်နိုင်ပြီးကမ္ဘာလူဦးရေ9ရာခိုင်နှုန်းလောက်ပဲကာကွယ်နိုင်တယ်လို့အလုံယုံစင်းနေပွဲကသိရပါတယ်။ရင်းအချိန်ထိမ့်သိမ်းမောင်းနေမှုဥပဒေဟာကမ္ဘာနိုင်ငံ59နိုင်ငံမှာရှိပြီးမြန်မာနိုင်ငံမှာလည်းလက်ရှိကာလမှာဥပဒေကြမ်းတစ်ရပ်ထွက်ရှိပြီးဖြစ်ပေမဲ့တိတိကျကျလိုက်နာဖို့လိုတယ်လို့ဆွေးနွေးခဲ့ကြပါတယ်။